ဒေါန်ဆန်းစုကြည်အသက်82နှစ်ပြည့်မွေးနေ့လူဖြင့်တန်ဃာပါ2000ကျော်နဲ့သီလရှင်အပါ200ကျော်ကိုစွန့်စံစိန်လောင်းလူဒါနပြုပွဲပသိမ်မြို့မှာကျင်းပခဲ့ပါတယ်။ပသိမ်မြို့ပေါ်မှာရှိတဲ့ဘုံကြီးကျောင်းနဲ့စာတင်တိုက်200ကျော်ကတန်ဃာ2000ကျော်နဲ့သီလရှင်အပါ200ကျော်ကိုစံစီစေစာစတဲ့လူပွဲပစ္စည်းမျိုးစုံကိုအဖွဲ့ပေါင်း30ဖွဲ့ကလှူဒါန်းခဲ့တာပါ။မွေးနေ့ရှင်အတွက်အာယုံစွန့်စက်ကတ်လူတာမွေးနေ့ကိမ့်မုံလှီတာစွန့်စံစိန်လောင်းလူတာအများပြည်သူကိုစတူဒီတာကျွေးတာနဲ့အလှူရှင်တွေရဲ့စူပေါင်းရည်စက်ချပွဲတွေကိုပသိမ်မြို့ရှင်မတော်ဖျားမှာရှိတဲ့ဝိတာခာဓမ္မယုံမှာကျင်းပခဲ့ပါတယ်ရှင်။